နာသိန်းစစ်ကောင်းဆောင်ကတော့ရခိုင်ပြည်နယ်ခရီးစဉ်အတွင်းဒေသပတ်စုံဖွံ့ဖြိုးတိုးတက်ရေးအတွက်စီးပွားရေးလုပ်ငန်းတွေကိုတိုးချဲ့လှုပ်ဆောင်ပေးသွားမယ်လို့ပြောသွားခဲ့ပါတယ်ဖေဖော်ဝါရီ26ရက်နေ့ကစတင်ခဲ့တဲ့ရခိုင်ပြည်နယ်3ရက်တာခရီးစဉ်အတွင်းဒေသခံစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံရမှာအခုလို့ပြောခဲ့တာပါအဲ့ဒီခရီးစဉ်အတွင်းအာဏာသိမ်းစစ်ကောင်ဆောင်ဟာရခိုင်ပြည်နယ်အတွင်းကစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံခဲ့တယ်လို့အိန္ဒိယရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်တဲ့ကလဒန်စီမံကိန်းနဲ့ကြောက်ဖြူမြို့ကတရုတ်ရင်းနှီးမြှုပ်နှံမှုဖြစ်တဲ့ကြောက်ဖြူအထူးစီးပွားရေးဆောင်စီမံကိန်းတို့ကိုလည်းတွားရောက်လည်လာခဲ့တာတွေ့ရပါတယ်အာဏာသိမ်းစစ်ကောင်ဆောင်တဲ့အဖွဲ့ဟာဖေဖော်ဝါရီ26ရက်နေ့ကရခိုင်ပြည်နယ်ကိုတွားရောက်ခဲ့ပြီးတဲ့နောက်28ရက်နေ့မှာစစ်တွေမျိုးဦးဥတ္တမခမ်းမမှာစီးပွားရေးလုပ်ငန်းရှင်တချို့နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။ဒီတွေ့ဆုံမှုမှာအာဏာသိမ်းစစ်ကောင်ဆောင်ကရခိုင်ပြည်နယ်ဗတ်စုံဖွံ့ဖြိုးတိုးတက်ရေးအတွက်စီးပွားရေးလုပ်ငန်းတွေကိုတိုးချဲ့လှုပ်ဆောင်ပေးသွားမယ်လို့ဆိုခဲ့တာပါ။ရခိုင်ပြည်နယ်အတွင်းဆက်မှုစိုက်ပျိုးရေးပို့ကုန်ထုတ်ကုန်လုပ်ငန်းတွေဖွံ့ဖြိုးဖို့အတွက်ဆောင်ရွက်ပေးသွားမယ်အပြင်ဒေသခံအငယ်စားအလက်စားစီးပွားရေးလုပ်ငန်းရှင်တွေကိုလည်းဒေသအတွင်းစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ချင်းငွေကျပ်30ဘီလီယံထုတ်ချေးပေးမယ်လို့ဆိုခဲ့တာဖြစ်ပါတယ်ဒါပေမဲ့ရခိုင်တပ်မတော် AA နဲ့အပြစ်ရထားတာမကြသေးတဲ့ရခိုင်ဒေသအတွင်းအခြေအနေဟာတင်းငိမ့်တရားရှိပေမဲ့စစ်ကောင်စီဘက်ကကန့်သက်ပိတ်ပင်မှုတွေကရှိနေသေးတာဖြစ်ပါတယ်။လူမှုအခြေခံလူအချက်ဖြစ်တဲ့စေဝါ၊ပြီးလမြေ၊တန်နဲ့စိုက်ပျိုးရေးသုံးဓမြီဩဇာတွေကိုတားမြစ်ကုံဖြစ်တတ်မှတ်ထားစေဖြစ်ပါတယ်။တစ်ဖက်မှာဒေသအတွင်းအုပ်ချုပ်ရေးနဲ့တရားစီရင်ရေးအာဏာတို့မှလည်းစစ်ကောင်စီအနေနဲ့ရခိုင်တပ်မတော် AA ကိုမရှင်သာပဲရှိနေကြတာဖြစ်ပါတယ်။ဒေသခံစီးပွားရေးလုပ်ငန်းရှင်တဦးကတော့စစ်ကောင်ဆောင်ရဲ့ခရီးစဉ်ဟာနိုင်ငံရေးပြည်ရည်ရေးအများကြီးပါလေလို့ဆိုထားပါတယ်ရခိုင်ပြည်နယ်ကနေရအတော်များများကို AA ကထိန်းချုပ်ထားတဲ့အခြေအနေမှာညှိနှိုင်းမှုမရှိဘဲစစ်ကောင်စီကသူတို့လှုပ်ချင်တာလှုပ်ဖို့မဖြစ်နိုင်ဘူးလို့လည်းဆိုပါတယ်ဒါအပြင်အာဏာသိမ်းစစ်ကောင်ဆောင်ရဲ့ရည်ရွယ်ချက်ဟာရခိုင်ပြည်ကိုဖွံ့ဖြိုးရေးတွေလှုပ်ပေးခြင်းပဲမဲ့တော်လှန်ရေးကြောင့်ဖွံ့ဖြိုးမှုတွေလုံးမရဘူးဆိုပြီးလူထုကိုလှည့်စားချင်တာဖြစ်နိုင်တယ်လို့ဆိုခဲ့ပါတယ်။လက်တွေ့မြေပြင်အခြေအနေမှာစစ်ကောင်စီဘက်ကနေလုံဝင်ကြီးလက်မှတ်ပါမှကုန်တယ်ခွင့်တွေခွင့်ပြုထားတာကြောင့်အာဏာသိမ်းစစ်ကောင်ဆောင်ရဲ့ဒေသဖွံ့ဖြိုးတိုးတက်အောင်လှုပ်ဆောင်ပေးမယ်ဆိုတာကယုံကြည်ဖို့အခက်ခဲနေတယ်လို့လည်းဒေသခံစီးပွားရေးလုပ်ငန်းရှင်တချို့ကပြောထားပါတယ်။လက်ရှိရခိုင်ပြည်နယ်မှာဒေသအတွင်းအဓိကစီးပွားရေးလုပ်ငန်းတွေအဖြစ်အသေးစားအလက်စားလုပ်ငန်းတွေစံစဘာစိုက်ပျိုးရေးတတော်ထွက်ပစ္စည်းရောင်းဝယ်ရေးနဲ့ပင်လယ်ငါးဖမ်းလုပ်ငန်းတွေကိုလုပ်ကိုင်နေတာဖြစ်ပါတယ်။ရခိုင်ဒေသမှာစစ်ကောင်စီအတွက်အဓိကငွေရလမ်းပေါက်အဖြစ်ရှိနေတာကတော့တဘာဝတငွေပဲဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်အတွင်းရခိုင်ကမ်းလွန်ရွှေတဘာဝဓာတ်ငွေစီမံကိန်းကထွက်တဲ့အမေရိကန်ဒေါ်လာ 1.43 ဘီလီယံတန်ဖိုးရှိတဲ့ဓာတ်ငွေတွေကိုတရုတ်နိုင်ငံစီတင်ပို့ရောင်းချနိုင်ခဲ့တာဖြစ်ပါတယ်။ရခိုင်ရိုးမနဲ့ဘင်္ဂလားပင်လယ်အော်အကြားရခိုင်ကမ်းမြောင်ဒေသမှာရှိတဲ့ကမ်းလွန်ကနေထွက်တဲ့တဘာဝဓာတ်ငွေတွေကိုတရုတ်နိုင်ငံက CNPC ကုမ္ပဏီ၊ကိုရီးယားအခြေစိုက် Cogas နဲ့ POSCO International နဲ့အိန္ဒိယအခြေစိုက်ဂေးနဲ့ ONGC Fiddish ပြင်သစ်ကတိုတဲအော်စတြေးလျအခြေစိုက် Woodside Energy ပြည်ထောင်နဲ့နယ်သာလန်ကုမ္ပဏီနှစ်ခုပေါင်းထားတဲ့ Royal Dutch Shell ကုမ္ပဏီတို့ကလုပ်ကိုင်ဆောင်ရွက်နေရလို့ရခိုင်ပြည်နယ်ဆိုင်ရာရေနံစောင့်ကြည့်အဖွဲ့ AOW ကဖော်ပြထားတာတွေ့ရပါတယ်အဲ့အကြောင်းရခိုင်ဒေသတည်ငြိမ်ငြိမ်းချမ်းရေးဟာအာဏာသိမ်းစစ်ကောင်စီအသက်ရှူချောင်ရေးအတွက်တစိမ့်တပိုင်းအဖြစ်အရေးပါနေရလို့ဆိုနိုင်ပါတယ်ဘလလအာဏာသိမ်းစစ်ကောင်ဆောင်ရဲ့ရခိုင်ခီးစင်နဲ့ပတ်သက်ပြီးရခိုင်တပ်မတော် AA ကတော့အကျိုးဆက်တွေကိုစောင့်ကြည့်နေပြီးရခိုင်လူမျိုးတွေကိုသွေးခွဲရလှုပ်လာမယ်ဆိုရင်တိုက်ပွဲလမ်းကြောင်းကိုပြန်သွားရလိမ့်မယ်လို့တုံ့ပြန်ထားတာတွေ့ရပါတယ်။ယာယီအပြစ်ရထားတဲ့3လတာကာလမှာစစ်ကောင်စီတပ်ကရခိုင်ပြည်နယ်အနှံ့စစ်အင်အားနဲ့ရိခာအင်အားအလုံးအရင်တိုးချနေရတွေရှိနေတဲ့အပြင်ရခိုင်ဒေသကမြို့နယ်နဲ့ကျေးရွာတွေမှာ AA ကိုမဆက်သွယ်ကြဖို့နဲ့ငွေကြေးမထောက်ပံ့ပေးဖို့သွေးခွဲနေတာရှိနေလို့လေ AA ပြောရေးဆိုခွင့်ရှိသူခိုင်တုခကပြောထားပါတယ်ရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီကအင်အားအလုံးအရှင်ဖြည့်တင်းနေတဲ့မြို့တွေကတော့မောင်းတော်တောင်ကုတ်မင်းပြကြောက်တော်နဲ့မြောက်ဦးတို့ဖြစ်ပြီးပြည်သူတွေချားမှလည်း AA နဲ့မုံတီရေးသွေးခွဲတာတွေပြုတ်လုံနေတယ်လို့မတရားအသိအဖွဲ့ဖြစ်ဝါရဖြန့်နေရတွေလည်းရှိနေရလို့ဦးခိုင်တုခကပြောထားပါတယ်
ပြီးခဲ့တဲ့နှစ်ဒီဇင်ဘာ2ရက်နေ့ကစစ်တွေရွှေမင်းခံစစ်ကမ်းကနေမင်းပြားကိုစစ်ကောင်စီရဲ့ရှေတက်စစ်သင်္ဘော3စီဒီဇင်ဘာ5ရက်မှာ4စီဒီဇင်ဘာ9ရက်မှာ4စီနဲ့မင်းပြား309တပ်ရင်းကိုရိတ်ခါနဲ့စစ်အုံဆောင်ပစ္စည်းတွေပို့ဆောင်ခဲ့တယ်လို့သိရပါတယ်ရခိုင်ပြည်နယ်မှာအပြစ်ရထားတဲ့3လအတွင်းစစ်ကောင်စီတပ်ဟာရွှေမင်းခံရှိရေတပ်စိတ်ကမ်းကိုအဓိကအသုံးပြုပြီးရခိုင်ပြည်နယ်အနှံ့ကမြို့တွေကိုလက်နက်ရိတ်ခါစစ်တဲစတဲ့စစ်အင်အားဖြစ်တင်းတာတွေပြုလုပ်နေကြတာဖြစ်ပါတယ်။အဲဒီလိုလုပ်ရက်တွေကိုမရက်တက်မဲ့ဆက်လက်လှုပ်ဆောင်နေမယ်ဆိုရင်တိုက်ပွဲလမ်းကြောင်းကိုပြန်သွားရလိမ့်မယ်လို့လည်းဖေဖော်ဝါရီ29ရက်နေ့ကပြုလုပ်တဲ့AA ရဲ့တရမအချိန်မြောက်သတင်းစာရှင်းလင်းပွဲမှာခိုင်တုခါကပြောထားခဲ့ပါတယ် AA ရဲ့သတင်းစာရှင်းလင်းပွဲလုပ်တဲ့ရက်ဟာရခိုင်ပြည်နယ်မှာစစ်ကောင်ဆောင်ရောက်နေချိန်နဲ့တိုက်ဆိုင်နေကြတာလည်းဖြစ်ပါတယ်စစ်ကောင်ဆောင်ရဲ့ခရီးစဉ်ဟာရခိုင်ပြည်သူတွေဘဝပြန်လည်ထူထောင်ဖို့စီးပွားရေးလုပ်ငန်းတွေနဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေအတွက် UTP လာရောက်တွေ့ဆုံတာမျိုးဆိုရင်အထွေအထူးပြောစရာမရှိဘူးလို့လည်း AA ဘက်ကဆိုခဲ့ပါတယ်အာနာသိန်းစစ်ကောင်ဆောင်ဟာရခိုင်ခရီးစဉ်အတွင်ဒေသစီးပွားရေးလုပ်ငန်းရှင်တွေနဲ့မတွေ့ဆုံခင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်စစ်တွေတက်နေမှာအရာရှိမိသားစုတွေနဲ့တွေ့ဆုံခဲ့ပြီးအမိတ်နာခံကြဖို့ပြောဆိုခဲ့လို့သိရပါတယ်အနာသိန်းစစ်ကောင်ဆောင်ရဲ့ခရီးစဉ်ဟာရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီရဲ့အုတ်ချုပ်ရေးနဲ့တရားစီရင်ရေးအာဏာကိုပြန်လည်အသက်သွင်းဖို့အစပြုရလဲဖြစ်နိုင်ပါတယ်။ဒါပေမဲ့စစ်ကောင်စီတက်နယ် AA တို့တကြောပြန်တိုက်ပွဲတွေအပြီးမှာစစ်ကောင်စီဘက်ကတပ်စခန်းအတော်များများကိုလက်လွတ်ဆုံးရှုံးထားခဲ့ရတာလဲဖြစ်ပါတယ်။လက်ရှိရခိုင်ပြည်နယ်တွေကလက်လန်းမီစိုးမိုးထားတဲ့နေရာတွေမှာ AA ရဲ့အုတ်ချုပ်ရေးရန်နေရာကျယ်ပြန့်လာတာတွေအများအပြားရှိနေတယ်လို့တော့ခိုင်တုခကဆိုထားပါတယ်အေးအနေနဲ့အုတ်ချုပ်ရေးတရားစီရင်ရန်နရားတွေကိုရခိုင်ပြည်နယ်တစ်ခုလုံးလွှမ်းခြုံနိုင်အောင်ကြိုးပမ်းနေပြီးတရားစီရင်ရေးခန္ဓာမှာဆိုရင်2022ခုနှစ်တစ်နှစ်ထဲမှာတရားရုံးတွေကိုတိုင်တန်းလာတဲ့အမှုပေါင်း 9,000 ကျော်ရှိရလို့ဆိုခဲ့ပါတယ်ဒါကိုကြည့်မယ်ဆိုရင်စကောင်စီအနေနဲ့ရခိုင်ဒေသမှာအေးအေးကိုကြော်ပြီးသူတို့လှုပ်ချင်တာတွေကိုအကောင့်အထည်ဖော်ဖို့ဆိုတာခက်ခဲမယ်လို့တော့ထင်ပါတယ်ဒါပေမဲ့ကြံတစ်ဖက်မှာစကောင်စီရဲ့နိုင်ငံရေးလမ်းကြောင်းတွေအပေါ်မှာရှောက်ဖို့ဟန်ပြင်းနေသူတွေလည်းတွေ့နေရတာပါစကောင်းဆောင်ရဲ့ရခိုင်ခီးစဉ်အပီးရပိုင်းမှာပဲရခိုင်အမျိုးသားအဖွဲ့ချုပ် ULA နဲ့ AA နဲ့ပတ်သက်ဆက်နွယ်တဲ့ဗဟိုကော်မတီဝင်တွေပါတီကနေတရားဝင်နှုတ်ထွက်ပေးဖို့ရခိုင်ဦးဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအေးမောင်ကပြောလာတာတွေ့ရပါတယ်ရခိုင်ဦးဆောင်ပါတီရဲ့ဗဟိုကော်မတီအစည်းအဝေးမှာ AA နဲ့ပတ်သက်ဆက်နွယ်တဲ့ဗဟိုကော်မတီတွေကိုကိုယုံကြည်ရလမ်းကြောင်းလျှောက်ကြဖို့နဲ့ပါတီကနေတရားဝင်နှုတ်ထွက်ကြဖို့ဆုံးဖြတ်ခဲ့ရလို့ဆိုထားပါတယ်။အဲ့ဒီလိုဆုံးဖြတ်ပြီးရင်နောက်ပါတီဗဟိုကော်မတီအဆင့်ပုဂ္ဂိုလ်တချို့အကြောင်းပြချက်မရှိဘဲတရားဝင်နှုတ်ထွက်သွားတာတွေရှိခဲ့ရလို့သိရပါတယ်။စကောင်စီကအသစ်ထုတ်ပြန်ထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပြဋ္ဌာန်းချက်ထဲမှာပါတီတီထောင်လိုသူတွေအနေနဲ့နိုင်ငံတော်ကိုလက်နက်ကင်ဆန့်ကျင်နေတဲ့တောင်းချမ်းသူအဖွဲ့ဝင်တွေမဖြစ်ရလို့ဖော်ပြထားတာဖြစ်ပါတယ်။ဒါအပြင်အကြမ်းဖက်လုပ်ရက်တွေကိုကျူးလွန်နေလို့နိုင်ငံတော်ကသတ်မှတ်ထားတဲ့အဖွဲ့အစည်းဝင်တွေပုံကိုယ်တွေဒါမှမဟုတ်တီးဆဲဥပဒေတရရရအရာမတရားအသိအဖြစ်ကြီးညာခံရတဲ့အဖွဲ့အစည်းဝင်ဒါမှမဟုတ်အဲ့ဒီအဖွဲ့အစည်းတွေ ਨੇ ဓာတ်ရိုက်ဖြစ်စေတွယ်ဝိုက်ပြီးဖြစ်စေဆက်သွဲတာဒါမှမဟုတ်အပိတ်ကူညီတာပြုလုပ်တဲ့အဖွဲ့အစည်းဝင်မဟုတ်ရလို့လည်းဖော်ပြထားတာဖြစ်ပါတယ်ပြီးခဲ့တဲ့ February လအကုန်ပိုင်းကရခိုင်ဦးဆောင်ပါတီအနေနဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်25အရာနိုင်ငံရေးပါတီအဖြစ်ဆက်လက်တည်ထောင်လို့ကြောင်းစစ်ကောင်စီရွေးကောက်ပွဲကော်မရှင်ထံလျှောက်လွှာတင်ထားပြီးတဲ့နောက်အခုလိုဆုံးဖြတ်ချက်ကထွက်ပေါ်လာတာဖြစ်ပါတယ်။ရခိုင်ဦးဆောင်ပါတီအနေနဲ့နိုင်ငံရေးပါတီအဖြစ်ဆက်လက်ရပ်တည်ဖို့မှတ်ပုံတင်ခဲ့ရှာမှာတော့တိုင်းဒေသကြီးဒါမှမဟုတ်ပြည်내ကိုစားပြုဝင်ပြိုင်ဖို့အတွက်သာမှတ်ပုံတင်လျှောက်ထားခဲ့တာဖြစ်ပါတယ်။လက်ရှိရခိုင်ပြည်내အခြေစိုက်နိုင်ငံရေးပါတီတွေထဲမှာစစ်ကောင်စီပြဋ္ဌာန်းတဲ့အညီနိုင်ငံရေးပါတီအဖြစ်ပြန်လည်လျှောက်ထားတာဆိုလို့ရခိုင်ဦးဆောင်ပါတီတခုတည်းရှိနေရလဲဖြစ်ပါတယ်။ဒီအခြေအနေကိုကြည့်မယ်ဆိုရင်ရခိုင်ဒေသမှာစစ်ကောင်စီနဲ့လက်တွဲကျင်သူဆိုလို့ခက်ရှရှပဲရှိမယ်လို့ထင်ပါတယ်။စစ်ကောင်ဆောင်ရဲ့ရခိုင်ပြည်နယ်ခရီးစဉ်ဟာရခိုင်လူထုအတွက်စေတနာထားပြီးရောက်လာတာလားစစ်ကောင်စီရဲ့နိုင်ငံရေးကစားကွက်ထဲကိုဆွဲသွင်းဖို့ရောက်လာတာလားဆိုတာကတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်။